အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဘောလုံးလောကအတွင်းမှာတော့ကိုအားပေးတဲ့အသင်းပဲဖြစ်ဖြစ်ကိုကစားခဲ့တဲ့အသင်းပဲဖြစ်ဖြစ်အနိုင်ရလိုစိတ်နဲ့ပြင်းပြစွာကစားရင်းကမလိုအပ်တဲ့ဖြစ်ရတွေအများကြီးဖြစ်လေရှိပါတယ်ဒီလိုအားကျိုးမှန်တဲ့ကစားရင်းကပြိုင်ဘက်ဖြစ်သူတွေကိုဥပဒေပြင်ပကကစားလို့အနီကပ်ပြထုတ်ပယ်ခံရမှုတဲ့ကစားမားတွေလည်းအများကြီးပါဒီလိုကစားမားတွေတဲ့ဘောလုံးမားတွေတက်တန်းတလျှောက်ကစားသမားဘဝကုံဆုံးချိန်အထိအနီကပ်လုံးဝမထိခဲ့တဲ့နမဲကျော်ကန်ဝင်ကစားသမားတွေအကြောင်းကိုဒီကနေ့အစီအစဉ်မှာဖော်ပြပေးလိုက်မှာဖြစ်ပါတယ်တွန်းတွန်းတက်တက်ကစားရတဲ့ဘောလုံးပွဲတစ်ပွဲမှာအဝါကက်ပြခံရဖို့လွယ်ကူသလိုအနီကပ်ဆိုတာကလည်းထိခံရနိုင်တဲ့အထိအားလုံးသိကြတာပါဒါပေမဲ့ဘောလုံးသမားတွေတက်တန်းတလျှောက်လုံးအနီကပ်တွေလုံးဝအပြမခံရတဲ့ကစားသမားဘဝကိုပိုင်ဆိုင်ရင်းအနားယူခဲ့တဲ့ကစားသမားတွေကဘယ်သူလဲဆိုတာကိုလေ့လာကြည့်ရမယ်ဆိုရင်တော့နံပါတ်1 Ryan Giggs Ryan Giggs ဆိုတဲ့နာမည်ကတော့ Manchester United ပြည်သက်တွေသာမက Premier League ကိုချစ်မြတ်နိုးကြတဲ့ဘောလုံးပြည်သက်တွေအားလုံးတည်ထားပြီးကြတဲ့ဂန်ဝင်ကစားသမားကြီးပါ West Townman ကစားသမားကြီးက Premier League မှာဘယ်ကစားသမားတွေမှမလုံနိုင်ခဲ့တဲ့22ရာသီကြာကစားခဲ့ဘူးသူလည်းဖြစ်ပါတယ်ကစားသမားတက်တန်းတစ်ချောင်းမှာဆိုရင်တော့ဘောလုံးရာသီပေါင်း24ရာသီအထိကစားခဲ့တဲ့ဘောလုံးသမားကြီးတူလည်းဖြစ်ပြီး Manchester United အတွက်တော့ပွဲပေါင်း963ပွဲမှာ168ဂိုးထိသွင်းယူခဲ့သူလည်းဖြစ်ပါတယ်။ Premier League မှာတော့682ပွဲကစားပေးခဲ့ပြီး114ဂိုးသွင်းခဲ့တဲ့ Ryan Giggs ကကစားသမားတက်တန်းတလျှောက်အနီကပ်လုံးဝမထိခဲ့ပဲတန်ရှင်းစွာကစားနိုင်ခဲ့ရင်းကအနားယူသွားခဲ့တဲ့ဆန်နမူနာပြကစားသမားကြီးတူလည်းဖြစ်ပါတယ်။နံပါတ်1 Raul Spain နဲ့ Real Madrid ရဲ့နာမည်ကျော်ဂန်ဝင်တိုက်စင်မှုကြီး Raul ကလည်းသူခေတ္တအခါကတော့အရန်ကိုအောင်မြင်ခဲ့တဲ့ကစားသမားတစ်ယောက်ပါကစားပုံပြော့ပြော့ပြောင်းပြောင်းရှိလို့ပြိုင်ဘက်ခံစစ်မှုတွေရဲ့အဓိကပြစ်မှတ်ထားခြင်းခံရပြီးအချိန်ချင်းခံနေရတဲ့တိုက်စစ်မှုဖြစ်ပေမဲ့ Real Madrid သမိုင်းမှာတော့တိုက်စစ်မှုပိုင်းကဂိုးတွေအများကြီးသွင်းယူထားတဲ့စံချိန်တင်တိုက်စစ်မှုကြီးတူလည်းဖြစ်ပါတယ်သူ့ရဲ့ကစားသမားဘဝအချိန်တော်တော်များများကို Real Madrid မှာကုန်ဆုံးပြီးဂျာမန်ကရှော့ကာကာတာကအယ်ဆက်နဲ့မေဂျာလိကလပ်တွေမှာကစားရင်းကအနားယူခဲ့သူပါ2015ခုနှစ်ကစားမဘွားအနားယူချိန်မှာတော့ရာဟုကကလပ်သင်းနဲ့နိုင်ငံလေရွေးစဉ်အသင်းတို့ပွဲပေါင်း1042ပွဲအထိကစားပေးခဲ့ပြီး22နှစ်တာကစားသမားတက်တန်းတလျှောက်အနီကပ်လုံးဝမထိခဲ့တဲ့ကစားသမားတူဖြစ်စံချိန်တင်နိုင်ခဲ့သူလည်းဖြစ်ပါတယ်။နံပါတ်3 Andre Iniesta နောက်ထပ်စပိန်ကစားသမားတူဖြစ်ပြီးဘာစီလိုနာရဲ့စူပါစတာဘောလုံးသမားဟောင်း Andre Iniesta ကတော့ဘောလုံးပိတ်သက်တိုင်းကြိုက်နှစ်သက်ကြမှာသိကြပါတယ်။ရင်သက်ရှူမောလာတဲ့သူ့ရဲ့ကစားဟန်တွေဖန်တီးမှုတွေကခီကီတာကကစားကွက်နဲ့အတူသူ့ကိုအကောင်းဆုံးဆိုတဲ့အစင်တန်းမျိုးထိရောက်အောင်တွန်းပို့ပေးခဲ့သူပါကစားသမားဘဝတစ်လျှောက်လုံးမှာလဲဘာစီလိုနာမှာအချိန်တော်ကြာကစားခဲ့ပြီးအောင်မြင်မှုတွေများစွာရယူနိုင်ခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်မဟာပြိုင်ဘက် Real Madrid ကို El Clasico ပွဲမျိုးမှာများစွာရင်ဆိုင်ခဲ့မှုတဲ့ Iniesta ဟာလက်ရှိမှာတော့ဂျပန်ကလပ် Vissel Kobe အသင်းမှာပါဝင်ကစားနေသူလည်းဖြစ်ပါတယ်အသက်35နှစ်အရွယ်ထိပွဲပေါင်း982ပွဲကစားထားပြီးတွင်းကို82ဂိုးထိတွင်းယူခဲ့တဲ့အင်ဒီယားဟာစပိန်လက်ရွေးစင်အသင်းအတွက်လည်း113ပွဲကစားပေးခဲ့သူပါ19နှစ်တာကာလအတွင်းသူ့ရဲ့ကစားသမားတက်တန်းတလျှောက်အနီကပ်လုံးဝမပြခံရတဲ့အင်ဒီယားဟာအတန်ရှင်းဆုံးကစားသမားတွေထဲတစ်ဦးလည်းဖြစ်ပါတယ်နံပါတ်4ဖီလစ်လမ်ဘောလုံးလောကအတွင်းမှာတော့သူမတူတဲ့စံချိန်တွေတွင်းကိုတွေကဘောလုံးသမားတွေရဲ့အိမ်မက်တွေပါတိုက်စစ်မှုတွေကဂိုးတွေကိုဘယ်လိုသွင်းပြီးစံချိန်တွေကိုဘလို့ချိုးမလဲအများအတန်းစဉ်းစားနေတာပါဒါပေမဲ့ခံစစ်မှုတွေတက်တော့လဲဂိုးမပေးရတဲ့နိုင်ပွဲတွေကလင်းရှိတွေကအရန်ကိုအေးပါတဲ့အောင်မြင်မှုလို့ပြောရမှာပါဒီလိုဂုံပုတ်တွေနဲ့ဘောလုံးကစားရင်းကအောင်မြင်မှုတွေများစွာဖြတ်တန်းလာခဲ့တဲ့ခံစစ်မှုတွေလည်းများစွာရှိကြပါတယ်အဲ့ဒီထက်မှပိုးပြီးထူးခြားတာကဂျာမနီလက်ရွေးစင်အသင်းနဲ့ဘိုင်မြူနစ်အသင်းတို့ကခံစစ်ပိုင်းမှာအကောင်းဆုံးကစားနိုင်ခဲ့တဲ့နောက်ခံလူဟောင်းဖီလစ်လမ်းပါကစားသမားတက်တန်းတလျှောက်မှာလဲဘယ်ညာခံစစ်ပိုင်းတွေမှာသာမကကွင်းလယ်ပိုင်းမှာပါလိုအပ်ရင်ကစားနိုင်တဲ့ဖီလစ်လန်ကအောင်မြင်မှုတွေများစွာယူနိုင်ခဲ့သလိုသူ့ရဲ့ကစားသမားတက်တန်းတလျှောက်မှာလဲအနီကပ်လုံးဝမပြခံရသူလည်းဖြစ်ပါတယ်သူကစားတဲ့နေရာကပြိုင်ဘက်တိုက်စစ်မှုတွေကိုအဓိကဖျက်ထုတ်ရတဲ့ခံစစ်ပိုင်းမှာဖြစ်ပေမဲ့တန်ရှင်းစွာကစားတတ်တဲ့သူ့ရဲ့အကျင့်ဘောလုံးသမားတလျှောက်လုံးကိုလဲအမာရွေအနည်းဆုံးကစားနိုင်ခဲ့သူဖြစ်နမဲကြော်ကြားသူလည်းဖြစ်ပါတယ်ကစားသမားတက်တန်းတလျှောက်ကလပ်ပွဲပေါင်း652ပွဲကစားပြီး22ဂိုးသွင်းခဲ့သလိုနိုင်ငံလေရွေးစင်အသင်းတို့လည်း
133ဘွဲ့မှာ9ဂိုးထိသွေးယူခဲ့သူပါ2014ခုနှစ်ကတော့ဂျာမနီသင်းနဲ့ကမ္ဘာဖလားချန်ပီယံဖြစ်ခဲ့သလိုသူ့ရဲ့ကလပ်ဟောင်းဘိုင်မြူနစ်နဲ့လည်းချန်ပီယံလိဖလားအပါဝင်စူဖလားတွေများစွာရခဲ့သူလည်းဖြစ်ပါတယ်ဘလုံးလောကကအနားယူသွားချိန်မှာတော့အနီကက်လုံးဝမပြခံရတဲ့တယောက်သေးသောခံစစ်မှုအဖြစ်မှတ်တမ်းတင်နိုင်ခဲ့သူဖြစ်ပြီးလက်ရှိကမ္ဘာမှာတော့အတန်ရှင်းဆုံးခံစစ်ကစားမှုအဖြစ်အားလုံးကတော့တင်စားခေါ်ဝေါ်သူလည်းဖြစ်ပါတယ်နံပါတ်5ဒါမီယန်ဒက်ဖ်ဂျိုဇေမိုရီညိုရဲ့အောင်မြင်ခဲ့တဲ့ခေဦးပိုင်းမှာခြေစွမ်းပြခဲ့တဲ့ကစားသမားတစ်ယောက်ဖြစ်ပြီးသူ့ရဲ့ကစားသမားတက်တန်တစ်လျှောက်ခြေစီးပါဝင်ကလပ်သင်းပေါင်း14သင်းမှာပါဝင်ကစားခဲ့သူလည်းဖြစ်ပါတယ်အိုင်ယာလန်လက်ရွေးစင်တောင်ပံကစားသမားဟောင်းကသူ့ရဲ့ကစားသမားတက်တန်တစ်လျှောက်16နှစ်တာကာလအတွင်းလူချအခမ်းအနားဆုံးကစားသမားတွေထဲတဦးပါဝင်ပါကလပ်နဲ့နိုင်ငံလက်ရွေးစင်အသင်းတွက်ပွဲပေါင်း932ပွဲကစားပေးခဲ့ပြီးတွင်ကို62ဂိုးအထိသွေးယူနိုင်ခဲ့တဲ့ဒါမီယန်ဒက်ဖ်ဟာ2015ခုနှစ်အသက်36နှစ်အရွယ်မှာတော့သူ့ရဲ့ကစားသမားဘဝကိုအဆုံးသတ်ခဲ့သူပါ16နှစ်တာကာလအတွင်းတန်ရှင်းစွာကစားရင်းကအနီကလုံးဝမထိခဲ့တဲ့ရှာရှာပါပါသောကစားသမားတွေထဲတဦးဖြစ်မှတ်တမ်းဝင်ထားသူလည်းဖြစ်ပါတယ်နံပါတ်6ဂယ်ရီလီနီကာအင်္ဂလန်နာမည်ကျော်တိုက်စင်မှုဟောင်းဖြစ်ပြီး1990ခုနှစ်ကမ္ဘာဖလားပြိုင်ပွဲရဲ့ကိုအများဆုံးတွင်းသူလည်းဖြစ်ပါတယ်အင်္ဂလိပ်ဘောလုံးလောကအတွက်တော့အောင်မြင်မှုတွေများစွာရယူခဲ့မှုတဲ့လီနီကာတယောက်လက်စတာစီးတီးထော့တနမ်ဟော့စ်ပါအသင်းတွေနဲ့စပိန်ကဘာစီလိုနာအသင်းတွေမှာပါကစားခဲ့မှုသူပါသူ့ရဲ့ကစားသမားတက်တန်းတစ်လျှောက်မှာလည်းပရီးမီးယားလိလာလီဂါနဲ့ဂျေးလိလိုပြိုင်ပွဲတွေမှာကစားခဲ့မှုတဲ့လီနီကာဟာပွဲပေါင်း968ပွဲမှာတွင်းကို282ဂိုးအထိတွင်းယူပေးခဲ့သူလည်းဖြစ်ပါတယ်အင်္ဂလန်လက်ရွေးစင်အသင်းနဲ့တူတော့1990ခုနှစ်အီတလီကမ္ဘာဖလားပြိုင်ပွဲရဲ့ဆီမီဖိုင်နယ်အဆင့်ရောက်အောင်ပါဝင်ကစားခဲ့မှုသူဖြစ်ပြီးလက်ရွေးစင်အသင်းအတွက်တော့ပွဲပေါင်း80မှာ48ဂိုးထိသွင်းယူခဲ့မှုသူလည်းဖြစ်ပါတယ်ဂိုးသွင်းသေးကြပြီးပြိုင်ပတ်အသင်းတွေရဲ့အမြဲတမ်းပြစ်ဒဏ်ကျူးလွန်ခြင်းခံရပေမဲ့ဂယ်ရီလီနီကာကတော့သူ့ရဲ့ကစားသမားတက်တန်တစ်လျှောက်ကိုအတန်ရှင်းဆုံးစွာကစားပြခဲ့ရင်အနီကက်လုံးဝမထိခဲ့ဘဲအနားယူခဲ့ရသူလည်းဖြစ်ပါတယ်ဒါရီကတော့ဘောလုံးလောကအတွင်းကကစားသမားတက်တန်တလျှောက်အနီကက်လုံးဝမထိပဲကစားသမားဘဝကိုအနားယူသွားခဲ့တဲ့ဂန်ဝင်ကစားသမားတွေအကြောင်းကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘောလုံးသတင်းတွေကိုနားဆင်ကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစည်းအဝေးကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ